အခုကော်တူးလေးတံပရော်နဲ့ပတ်သက်ပြီးတော့အခုဟိုဒီ online မှာရောဟိုလူတွေကစိတ်ဝင်စားတာတွေများနေတယ်ပေါ့ဆရာဒီကော်တူးလေးတံပရော်ဖွဲ့စည်းတဲ့အပေါ်မှာ KNU ဘိုဘက်ကလည်းကြေညာချက်တွေထုတ်ထားတာတွေ့ရပါတယ်ဒီအချိန်တွေကကရင်တော်လှန်ရေးပြီးတော့ဒီຫນွေဦးတော်လှန်ရေးအပေါ်မှာဘယ်လိုအကျိုးသက်ရောက်မှုတွေရှိနိုင်မလဲဆရာဟုတ်ကဲ့ပထမအချက်အနေနဲ့ဒီဥစားပေါ့နော်ဒီကော်တူးလေးတံပရော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထုတ်ပြန်ခြင်းရဲ့အထက်မှာအထူးသဖြင့် KNL ရဲ့ထုတ်ပြန်ချက်မှာရောကျွန်တော်တို့ KNU ရဲ့ထုတ်ပြန်ချက်မှာရောတွေ့ရတာတော့ကော်တူးလေးတမတော်ဆိုတာတော့အထူးစမ်းမဟုတ်ဘူးပြ။ကျွန်တော်တို့1949ခုနှစ်ဒေါ်လာရင်းကျင်းဒေါ်လာရင်းစပြီးတည်းကအဲ့မှာကျွန်တော်တို့ဟိုရှိနေတဲ့ကျွန်တော်တို့လက်နက်ကိုင်တပ်ဖွဲ့အသီးသီးမှာတပေါင်းတစ်စီးတစ်ဖြစ်ရဲ့အတွက်ကျွန်တော်တို့အဲ့ဒီကတည်းကဆိုတော့ကျွန်တော်တို့စဉ်းစားပြီးတော့ဖွဲ့စည်းလာတာဖြစ်ပြီ။ဒါပေမဲ့1956ခုနှစ်ကျမှပဲအဲ့ဒါကော်တူးလေးတမတော်ရဲ့လုံးလုံးကိုရွတ်လုံးပေါ်လာတဲ့အနေနဲ့အခုမှရောက်လာပါပဲ။ဒါလည်းပဲကျွန်တော်တို့နှစ်တိုင်းပဲကော်တူးလေးတမတော်နေ့ရလို့ကျွန်တော်တို့တီးတီးတန်တန်ရေးကိုတလုတ်စရာမလိုပဲနဲ့ဒါပုံမှန်နှစ်တိုင်းဇွန်လ5ရက်နေ့တိုင်းမှာကျွန်တော်တို့ဟိုကျင်းပလာကြတာခဲ့တာပဲလေ။အဲ့ဒီကော်တူးလေးတမတော်နေ့ကိုဆိုတော့အခုကဒီစက်ကြီးကော်တူးလေးတတ်မတော်ရေလို့ဖွဲ့စည်းလာတဲ့အပေါ်မှာတော့ကျွန်တော်တို့ဟိုဒီထောက်ပြန်ခြင်းအတိုင်းပြန်ကျွန်တော်ရပ်တည်ပြီးတော့ပြောရမယ်ဆိုရင်တော့ဒါတော့ဗျာကျွန်တော်တို့ဟိုစားသူဖြင့် KNL တတ်မှုတတ်သားတွေသူဖြင့်ကျွန်တော်တို့ KND ကိုတတ်မှုတတ်သားတွေနဲ့ဘာမှတိုင်မညှိနှိုင်းရင်းမရှိဘဲနဲ့သူသဘောနဲ့သူထုတ်သွားတဲ့အပေါ်မှာတော့ဘာအများသက်ရောက်မှုရှိမလဲဆိုရဲဆရာမေးခွန်းပုံမှာကျွန်တော်ပြောရမယ်ဆိုရင်တော့ဘာမှသက်ရောက်မှုမရှိပါဘူး။ဘာဖြစ်လဲဆိုတော့ကျွန်တော်တို့အဖွဲ့စည်းအနေနဲ့ကဟိုဒီအဖွဲ့စည်းရဲ့စီမင်းစင်ကနေကျွန်တော်တို့လုပ်ရရှိတာကိုလုပ်ပါတယ်ကျွန်တော်တို့ဟိုသူသဖြင့်ကျွန်တော်တို့ဖွဲ့စည်းတွေမှာရှိတဲ့လူပဲဘယ်သူမှလည်းဟို6ပြည့်ကင်းတဲလဲစီမဟုတ်ပါဘူးသို့တော်ညာလည်းပဲကျွန်တော်တို့အတတ်နိုင်ဆုံးဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အချိန်နဲ့တစ်ခုထိရောက်အောင်တော့ကျွန်တော်တို့စူးစမ်းပြီးတော့ဟိုအထဲမှာကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုတွေဒီဘက်ပိုကောင်းအောင်အများကြီးစူးစမ်းပြီးတော့တိကျလုပ်ရတဲ့ကြတဲ့အပိုင်းတွေရှိတဲ့အခါမှာတော့ဒါတော့အခုနောက်ဆုံးဘယ်လိုမှလုပ်လို့မရတဲ့အပိုင်းတော့ဒီရောက်သွားပြီးတော့ဒီလိုအခြေအနေမျိုးဖြစ်သွားတာပဲလေကျွန်တော်တို့ရှင်းလင်းချက်ထုတ်ပြန်ချက်ထဲမှာလည်းပါပြီးသားဆိုတော့တိအကျတူပဲမပြောတော့ပါဘူးအဲတဲ့ရောက်မှုပါရှိမလဲဆိုတော့ဘာမှတဲ့ရောက်မှုမရှိဘူးအဲ့ဒီပုံမှာတော့ကျွန်တော်တို့ဘက်ကတေချာယုံကြည်တယ်အထူးသဖြင့်ဆက်အနာရှင်တက်ဖြည့်ရေးစနစ်မှာတော့ကျွန်တော်တို့ကတော့လုံးဝလက်မခံဘူးကျွန်တော် Federal Democracy တိုင်းပြည်ကိုထူထောင်မယ်ဆိုရင်အဓိကအကျပါလဲဆိုတော့တိအချက်စီအနာရှင်စနစ်နဲ့ဘယ်အနာရှင်စနစ်ဆိုကျွန်တော်တို့လုံးဝတိုက်ခဲ့ရမယ်တိနံပါတ်1 2008ဖွဲ့စည်းပုံအခြေခံဥပဒေကိုလုံးဝကိုအပြီးသားဟိုဖျက်သိမ်းပြရမယ်ဆိုတဲ့ဟာတွေကကျွန်တော်တို့လုံးဝအကောင်လုံးမှာအပြည့်အဝရှိပြီဒီဟာတွေမပြတ်ဘဲနဲ့တော့ကျွန်တော်တို့ Federal Democracy ကိုဘယ်လိုမှမရောက်နိုင်ဘူးအဲ့ဒီအပေါ်မှာတော့ကျွန်တော်တို့ဆက်လက်ပြီးတော့တိုက်ဆိုင်မှာလှုပ်ဆောင်နေပါတယ်နော်ဆရာအဲ့ဒါကြောင့်မလို့ဟို NCA ရဲ့လက်အောက်ခံဖြစ်တယ်ဆိုပြီးတော့ဘာညာဟိုဆရာတို့ကြားနေကြတဲ့အပေါ်မှာတော့ဒါကတော့တေချာကျွန်တော်တို့ဖက်ရတော့ကောင်းအောင်ရှင်းလင်းချက်လုပ်လို့ရပါတယ်။ဘာဖြစ်လဲဆိုတော့ဆက်နာသိပြီးတဲ့နောက်ပိုင်းတစ်နှစ်ခွဲအတွင်းမှာကျွန်တော်တို့စီမှာတက်ခွဲပေါင်း6000ကျော်ရတယ်။အဲ့ဒီဖြစ်လာတဲ့တက်ခွဲ6000ကျော်ကစစ်ကောင်စီတပ်သားတွေကို5000ကျော်အထိကျွန်တော်တို့6000နေပါတော့ကျွန်တော်တို့တုတ်တင်နိုင်ခဲ့တယ်ဆိုတာစစ်အောင်စီရဲ့လက်အောက်မှာနေရဆိုရင်ဒီဟာတွေလုံးဝဖြစ်လာနိုင်ကြအကြောင်းမရှိဘူး။ကျွန်တော်တို့ကတော့ခပ်ပြပြပြသသားဆွေးနွေးကြရရှိတဲ့အခါမှာဆွေးနွေးရတယ်။ဒါပေမဲ့အဲ့ဒါကိုချိုးဖောက်ပြီးတော့ဟိုအချိန်နဲ့ဖြစ်ရှင်းလာတဲ့အခါမှာကျွန်တော်တို့ကပြပြသားပဲမူဝါဒကိုပြောင်းပြစ်တယ်ဆိုတာတော့ကျွန်တော်တို့ရဲ့လက်တွေ့ပွားပဲအဲ့ဒါကြောင့်မို့အဲ့ဒါကိုပဲမြင်ပါတော့ကျွန်တော်ပြောချင်တာကတော့အထူးသဖြင့်ပြည်သူလူထုပေါ့ဒီအချက်ကိုသိချာမြင်ပါစစ်ကောင်စီရဲ့ဟိုလက်အောက်ခံအဖွဲ့ဖြစ်လားမဖြစ်လားဆိုတာကျွန်တော်တို့တိုက်ပွဲတွေနဲ့တက်တည်ပြနေတယ်ကျွန်တော်တို့ပြေးလွှားနေကျွန်တော်တို့လူထုကတန်းနဲ့ချီပြီးတော့ပြေးနေရတယ်ဒါတွေကကျွန်တော်တို့အလကားဥစ္စာဟိုဥတီရမယ်လျှောက်ပြောနေတာမဟုတ်ပါဘူးအဲ့ဒါမို့ကျွန်တော်ပြောချင်တာကတော့ဘာမှဖြစ်လာမှာမဟုတ်ဘူးဘာမှတက်ရောက်မှုရှိလာမှာမဟုတ်ကျွန်တော်တို့စစ်အနာရှိဖြုတ်ချရေးအတွက်ဆိုကျွန်တော်တို့ဒီထက်ပိုပြီးတော့တော့ဟိုတန်းထက်ခိုင်မာလာပါသေးတယ်ဆရာနောက်တစ်ခုကပေါ့နော်ဒီ KNU EC တချို့ကဒီ Main Online နဲ့ညှိဖို့ဆိုပြီးတော့သတင်းတွေထွက်တာလည်းရှိတယ်ပေါ့ဆရာဟိုဒီဟာကအခုဒီကော်သူးလေတက်မတော်ဖွဲ့ရတဲ့ရွယ်ချက်ပါညာလည်းအဲ့လိုမျိုးပြောကြတာတွေရှိတယ်ပေါ့အဲ့အဲ့တော့ဒီစကားဆက်နဲ့ပတ်သက်ပြီးတော့ KNU ကင်ဆွဲရမယ်မူဝါဒပေါ့နော်ပြည်သူလူထုကိုဘယ်လိုသတင်းစကားပါကျင်လဲဆရာဆရာရှင်းမှာတော့လည်းပြောထားတာပေါ့ဆရာဒါမဲ့အခုထပ်ပြီးတော့အဲ့ဒီစကားဆက်နဲ့ပတ်သက်ပြီးတော့ဒီ KNU ကင်ဆွဲမယ်မူဝါဒကိုပြည်သူလူထုတဲ့သတင်းစကားပါပေးပါအောင်ဆရာဟုတ်ကဲ့အဲ့ဒီအချက်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့အကြိမ်ပေါင်းများစွာကျွန်တော်တို့ထုတ်ပေါ်ပြောကြားခဲ့ပြီးပါပြီ KNU အဖွဲ့အစည်းကတည်တဲ့အတိုင်းပါလေကျွန်တော်တို့လက်နက်ကိုင်တိုက်ပွဲနဲ့ဟိုလက်နက်ကိုင်ရုပ်ကံမှုနဲ့ကျွန်တော်တို့190ကျော်ရုပ်ကံလာခဲ့တယ်ဆိုပေမဲ့ကျွန်တော်တို့အဖွဲ့အစည်းတွေမှာတကယ်ဒီမိုကရေစီဟိုကျင့်စဉ်ကိုတော့ကျွန်တော်ကျင့်သုံးတဲ့အဖွဲ့အစည်းဖြစ်ပါတယ်တေချာညှိနှိုင်းတယ်ကျွန်တော်တို့သဘောထားမတူဘူးအဲစကားစနဲ့ညှိနှိုင်းချင်တဲ့လူလည်းရှိတာပဲဒါပေမဲ့အဲဒီကျွန်တော်တို့အဖွဲ့အစည်းတွေမှာကတော့လူများစုမဟုတ်ဘူးလူနည်းစုပဲဖြစ်ပါတယ်အဲ့ဒီလိုဖြစ်နေတဲ့အချိန်မှာကျွန်တော်တို့တောက်လျှောက်ပဲညှိနှိုင်းတယ်နော်မင်းအောင်လာရပဲကျွန်တော်တို့ဆွေးနွေးပွဲသွားပါဆိုခေါ်တိုင်းခေါ်တိုင်းကျွန်တော်တို့ဆွေးနွေးတယ်နော်ဒါပေမဲ့ကျွန်တော်တို့ဟိုအဖွဲ့အစည်းကတည်တဲ့အတိုင်းပဲဟိုစုပေါင်းကောင်းဆောင်မှုနဲ့ဒီမိုကရေစီကျင့်စဉ်ရကျွန်တော်သွားတဲ့ခါမှာဟို
ဟိုတွေးဆောင်ဆွေးနွေးကျင်တဲ့လူတွေရဲ့ဟိုအနေထားနဲ့ကျွန်တော်တို့လုံးဝပြပြသားရက်တည်ရဲ့အနေထားကျွန်တော်တို့အဲ့ဒါဝဲကျွန်တော်တို့ကြည့်ရပါတယ်ဒါကြောင့်မို့ကျွန်တော်ပြောချင်တာတော့လူတူးတယောက်ရဲ့သဘောထားဟိုကွဲလဲမှုလို့ရှိပေညာလဲကျွန်တော်တို့အခွင့်အစည်းရဲ့ဂုဏ်သိက္ခာအခွင့်အစည်းရဲ့မူဝါဒရဘလို့မအပြောင်းလဲရှိနိုင်မှာမဟုတ်ဘူးကျွန်တော်တို့မူဝါဒရှင်းတယ်ဗျာကျွန်တော်ပြီးကြတဲ့တွေးဆောင်ဆွေးနွေးပွဲမှာလှုပ်လဲလှုပ်ခဲ့ပြီးကျွန်တော်တို့ကိုယ်တိုင်စပွဲပေါ်မှာထိုင်တဲ့လူတွေဗျာနော်ကျွန်တော်တို့ကစပွဲအပြင်ကနေပြီးအဝေးကြီးကနေပြီးဘူးထိုင်ပေးထိုင်ပူပြောလုပ်နေတဲ့လူတွေလည်းမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ဝင်ပြီးတော့ဒီလူတွေစကားပြောကြည့်တယ်ဒီလူတွေကတွေးခေါ်ဖို့ဒီလူတွေရဲ့စိတ်နေစိတ်ထားဒီလူတွေရဲ့ဟိုစားပါတော့တိုင်းပြည်ပေါ်စီရင်ထားတဲ့အနေထားဘာများပြောင်းလဲလားဆိုကျွန်တော်တို့ကိုယ်တိုင်ကသူတို့နဲ့မျက်ချင်းဆိုင်ထိုင်ပြီးတော့ပြောနေရတဲ့အခါမှာ၄၅နှစ်အတွင်းမှာသူတို့ရဲ့သဘောထားလုံးဝမပြောင်းမဲ့နောက်ဆုံးကျခန္ဓာပိတ်လိုက်တယ်ဆုံးသွားတဲ့အခါမှာကျွန်တော်တို့လုံးဝလက်ခံလို့မရဘူးအဲဒါကြောင့်မလို့တွေးဆောင်ရင်းနှီးပွဲရှိတယ်ဆိုကျွန်တော်တို့ရှင်းရဲပြတ်တာဟိုပြပြသားနေမဲ့ကျွန်တော်တို့မူဝါဒချပြီးတော့ဒီလိုမျိုးတွေးဆောင်ရင်းနှီးပွဲဖြစ်တယ်ဆိုစစ်တပ်နိုင်ငံရေးလုံးဝထွက်သွားတယ်နော်Federal democracy ပါဇာတိဆောက်လို့မရဘူးပြည်စည်းပုံအခြေခံဥပဒေအသက်ကိုရေးဆွဲရေးမှာတကယ်တော့လက်ခံနိုင်ရမယ်เนาะအသွင်ကူပြောင်းကလာတရားမျှတမှုကိုလက်ခံရမယ်เนาะ free new ဘက်တကယ်ဖြစ်လာလို့နိုင်ငံရေးဟိုနိုင်ငံရေးလောကအနေယူစစ်တပ်ထွက်သွားတိတောင် free new ဘက်ကဖြစ်ကိုရှိဖို့ရှိအောင်ပါမယ်အဲ့ဒီအခါမှာနိုင်ငံတကာရဲ့ပါဝင်ပတ်သက်မှုကိုရှိဖို့ရှိရမယ်ဘာဖြစ်လဲဆိုတော့နိုင်ငံတကာပါဝင်ပတ်သက်မှုမရှိဘဲနဲ့ကျွန်တော်တို့လုံးဝသွားလို့မရဘူးလိုအပ်ချက်တွေအများကြီးရှိတယ်တို့တိုင်းပြည်မှာเนาะကျဆုံးနိုင်ငံတစ်ခုဖြစ်ဖို့အတွက်နိုင်ငံတကာပါဝင်ပတ်သက်မှုမပါလို့ကိုမရဘူးကျွန်တော်တို့ပဲယုံလို့မရတော့ဘူးနေထားမှာဒါရှိလာတဲ့အခါမှာကျွန်တော်လွတ်သွားမယ်အဲ့ဒီအပေါ်မှာသဘောတူညီချက်ရှိရင်ကျွန်တော်တို့ဆွေးနွေးမယ်ကြာဒါရှင်းနေတာပဲဒါပေမဲ့အဲ့လိုမဆွေးနွေးခင်မှာကျွန်တော်တို့ဆက်ရနာရှိစနစ်ကိုပြုတ်တော့ကျွန်တော်တိုက်အောင်ဒါကအရင်ဆုံးလုပ်ရမယ်လို့ပဲလေဒါကျွန်တော်တို့မူဝါဒရှင်းနေတာအခုလေဒီအခြေအနေနေ့အခြေအနေအရရကြောင့်ပေါ့ဗျာဒီကိုဗစ်ကာလရှိမယ်နောက်နိုင်ငံရေးကာလကြောင့်ဒီနှစ်နှစ်ကျော်နောက်ဆုတ်ထားရတဲ့ KNU ညီလာခံအခြေအနေရောဘယ်လိုရှိနေလဲဗျာအခုကျွန်တော်တို့ကြားရတာတော့ဘ ਹੁ မဟိုအဖွဲလိုက်တက်မှာလိုက်အပတ်စဉ်ညီလာခံတွေလုပ်နေတယ်လို့လည်းသိရတယ်အဲပြည်သူလူထုအတွက်သတင်းထုတ်ပြန်တာမျိုးပဲချိန်လောက်မှာလုပ်ပေးနိုင်မလဲခင်ဗျာသူသဖြင့်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပြဋ္ဌာန်းချက်ရအထူးသဖြင့် KNU ရဲ့ဖွဲ့စည်းပုံပေါ့နော်ကျွန်တော်တို့ဒီလိုမျိုးအထူးအခြေအနေအောက်မှာပေါ့နော်အထူးအခြေအနေအောက်မှာဆိုရင်ရောဂါပြဖြစ်လာတဲ့အကြောင်းပဲဖြစ်ဖြစ်ဒီပစ်စစ်တမ်းဖြစ်လို့ပဲဖြစ်ဖြစ်အဲ့ဒါမျိုးကြောင့်ဘလို့မှကျင်းပလို့မရဘူးဆိုတော့ကျွန်တော်တို့နှစ်အထိဟိုရှေ့ဆိုင်လို့ရတယ်ဗျအခုကျွန်တော်တို့ရှေ့ဆိုင်အဲ့ဒီအခြေအနေကြောင့်ဒီအခြေအနေအထူးအခြေအနေတစ်ခုကြောင့်ကျွန်တော်ရှေ့ဆိုင်ရတာရှင်းပြောရနိုင်ငံရေးအခြေအနေဆက်ရနာထပ်သိမ်းပြီးတော့တိုက်ခွတ်တည်ရတာကမှဖြစ်တယ်လုံခြုံရေးလုံးဝမရတော့ဘူးကျွန်တော်ရှေ့ဆိုင်ရတယ်နောက်ပြီးတော့ကိုဗစ်ဖြစ်လာတယ်ကျွန်တော်ခေါင်းဆောင်တွေဟိုဟိုဟိုကွယ်လွန်သွားတယ်ကျွန်တော်ခေါင်းဆောင်ဘိုးအဆင့်ခေါင်းဆောင်တွေတတ်မှတ်မှုအဆင့်အောင်ပါသွားတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့မလွဲမစားရှေ့ရတာမရှေ့လို့ဘူးမရဘူးကျွန်တော်ရှုလာတဲ့အခါမှာခွင့်ပြုချက်အရာတော့ကျွန်တော်တို့ဖွဲ့စည်းပုံရဲ့ဟိုပြဋ္ဌာန်းချက်အရာဆိုကျွန်တော်နှစ်တိရွှေ့သွားတာအခုကတနှစ်ခွဲတော့ဖြစ်သွားပြီအခုကဟိုဘယ်လိုပြောမလဲဟိုဟိုနှစ်ခွဲလောက်ပဲကျန်တော့တယ်ဒါပေမဲ့ကျွန်တော်တို့စိတ်ကိုပိုင်းဖြတ်ထားတယ်သို့တော်ညာလည်းပဲကျွန်တော်တို့လက်ရှိပကတိရင်ဆိုင်နေရတာဟာစစ်ကောင်စီကဘာလုပ်လဲဆိုတော့အပြင်းပြင်းတက်မှလုံးဝမတိုးနိုင်ဘူးတော့ဟိုလေချောင်းနဲ့ပဲဟိုနေရာတကာမှာရှောက်တော့ဘုံကျဲနေတဲ့အခါကြမှာကျွန်တော်လည်းရှင်းလင်းမြင်နေရတယ်လေကျွန်တော်တို့အိုတိတ်မကြတဲ့ဂျုံလလဆန်းတော့ပဲကျွန်တော်တို့တက်မှငါးမှတခါတည်းဟိုကအေးတက်ဖွက်တကူဟိုသွားပြီးတော့ဘုံကျဲပလိုက်တာအမအဲ့မှာရေဘော်လည်းတည်သွားတယ်ကဒီလိုအခြေအနေများဖြစ်တဲ့အခါကျွန်တော်လုံချင်ရေဘသူကအမခံတယ်ဆိုတော့ကျွန်တော်တို့ကဘယ်အချိန်မှာကွန်ကရစ်လုပ်ရမယ်ဆိုတော့ပင်ကွန်ကရစ်ဘယ်အချိန်လုပ်နိုင်ဘလို့ကပြောလို့မရဘူးအဲ့တော့တရင်ထုတ်ပြန်တာမထုတ်ပြန်နိုင်တာကတော့ဒီလုံချင်ရေအခြေအနေရတာတော့ဒါတော့တကယ်ဥစားစကားပြောရမယ့်နေရာပဲဖြစ်တယ်သို့တော်ညာလည်းပဲကျွန်တော်တို့ကဘယ်လိုပဲဖြစ်ဟိုကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းချက်အရနှစ်ထစ်နှစ်ကျော်တော့ဟိုကျွန်တော်ရွှေ့ဆိုင်လို့ရတယ်အဲ့ဒီနှစ်ကျော်သွားလို့ဆိုဘယ်လိုလုပ်မလဲဆိုကျွန်တော်တို့ကိုနီးကိုဟန်နဲ့ရောဘယ်လုပ်ပြအောင်တော့လုပ်ရမှာပဲလေဒါကကျွန်တော်တို့စဉ်းစားထားပြီးတာလောလောဆယ်မှာတော့ကျွန်တော်နေ့အတိအကျတော့ထုတ်ပြောလို့မရသေးပါဘူးเนาะဆရာအခုဟိုကျွန်တော်မေးခဲ့တဲ့မေးခွန်းတွေအပြင်ဆရာဖြစ်ဆက်ဗာမြန်ဟိုသတင်းကပါချင်ပါလေခင်ဗျအထူးကြရတော့မရှိပါဘူးကျွန်တော်တို့ဖြစ်ခဲ့တဲ့အနေထားဒါမျိုးတွေကကျွန်တော်တို့လည်းဟိုတွန်လိုင်းတက်တန်းတစ်လျှောက်လုံးမှာဖြတ်ကျော်ပြီးတော့ရင်ဆိုင်နေရတဲ့ကိစ္စတွေဖြစ်တဲ့အခါကျကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တွန်လိုင်းသမားတွေရောက်လို့ခံယူပဲဆိုကျွန်တော်တို့ကဟိုဒီအချင်းဒီအရွယ်ဒီအနေထားကိုရောက်လာတဲ့ခါမှာကျွန်တော်တို့ကဖတ်မအောင်ဆိုတွန်လိုင်းရဲ့ကိုယ်ကလည်းကျွန်တော်စစ်သားဘွားပဲလုပ်နေရပါတယ်ကျွန်တော်တို့ကိုယ်တိုင်ကလည်းစစ်သားဘွားနဲ့လာတဲ့လူကအဲ့ဒီမှာအဖွဲ့စည်းရဲ့ဥတွေဥဆက်အဖွဲ့စည်းရဲ့စီမင်းစခန်းချက်အောက်မှာပဲကျွန်တော်နေရတယ်ကျွန်တော်တို့တီးတဲ့တော့ကိုယ့်ကိုလျှောက်လို့လို့မရဘူးဗျအဲ့ဒါကြောင့်မလို့ကျွန်တော်တို့ပြောတဲ့ခါမှာဟိုဒီအချိန်မှာလူထုတွေကအင်မတန်တက်ကြွပြီးလှုပ်ရှားနေတဲ့အခါမှာကျွန်တော်တို့အများကြီးအားအရပါတယ်သို့တော်ညာလည်းပဲဒီလိုအားရတဲ့အခါမှာဒီအချိန်ဒီကာလမှာကျွန်တော်တို့ရှစ်ကာလမှာတည်ဆောက်မဲ့ကျွန်တော်တို့ဖွဲ့စည်းကျွန်တော်တို့ရဲ့ဟို Federal Democracy တိုင်းပြည်တည်ကြီးရတကယ်ကို Nations ဘွယ်ဖြစ်အောင်ဖြစ်နေတဲ့တိုင်းပြည်တပြည်ဖြစ်ဖို့လိုတယ်ဆိုကျွန်တော်တို့ခုကတည်းကစီကန်းကလန်ဒါနဲ့နေထိုင်နေတတ်ဖို့လိုတယ်ဗျံပဒံနဲ့လှုပ်သွားမဲ့ဆိုကျွန်တော်တို့အတွက်တော်တော်လေးကိုအရှက်ရစေတဲ့အနေအထားခုဖြစ်ပြီးတော့ကျွန်တော်တို့ရဲ့အနာဂတ်မှာရင်မအေးစရာတွေပဲဟိုအေးစရာတည်းပဲကျွန်တော်တို့ရင်ဆိုင်သွားရမှာပဲအဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တာအခုကတည်းကကျွန်တော်တို့ကစီကန်းတကြနဲ့နေသွားတတ်ဖို့တော့လိုတယ်
ကျွန်တော်တို့လူတိုင်းလူတိုင်းဟာတကယ်အပြစ်ကင်းတဲ့လူတွေမဟုတ်ပါဘူးသို့တော်ညာလည်းပဲအဲ့ဒီပေါင်တွေကပဲကျွန်တော်စူးစမ်းပြီးတယောက်နဲ့တယောက်အဲ့ဒီစီကံကလနာနဲ့နေတတ်ဖို့အသိအရေးကြီးပါတယ်အထူးသဖြင့်ကျွန်တော်တို့တပ်ပိုင်းမနော်ကျွန်တော်တို့တပ်ပိုင်းကတော့အထူးသဖြင့်ဒီလက်နာရမယ်ကျင့်ဝတ်တွေကျင့်သုံးတွေတကအတားနိုင်ဆုံးကျွန်တော်တို့တင်နိုင်လဲပေးတယ်လှုပ်လဲလှုပ်တယ်အဲ့ဒါကိုဟိုမလှုပ်နိုင်ဘူးမလှုပ်သွားဘူးဆိုရင်တော့ကျွန်တော်တို့အပိုင်းကတော့အရေးယူရမယ့်အပိုင်းတွေလှုပ်ရှိပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ဒီကလမှာကျွန်တော်တို့တိုင်းပြည်လုံးဆောင်တဲ့ဥစားတော်အတိုင်းတာဆောင်တဲ့တွန်လိုင်းတစ်ခုဆင်နွှဲနေရမှာပြည်သူလူထုထောက်ခံအားပေးတဲ့အရေးကြီးပါတယ်သို့သော်ညာလည်းပြည်သူလူထောက်ခံအားပေးတဲ့နေရာမှာတိကျတာကြည့်ကြပါမူကိုပဲကြည့်မလားလူပဲကြည့်မလားဒီအချိန်မှာဟိုတိတ်အရေးကြီးတော့တယ်မူကိုကြည့်ပြီးတော့ဟိုကျွန်တော်တို့အင်မတန်စိတ်အားထက်သန်လာတဲ့ဥစားပေါ့နော်ဟိုဟိုဒီဒီကျွန်တော်တို့လူတန်းချင်တဲ့စိတ်ဓာတ်လေးတွေရတယ်အင်မတန်ချစ်စရာကောင်းတဲ့အခါမှာဒါပေမဲ့ဒီနေ့ဒီအချိန်ခါမှာကျွန်တော်တို့ကိုရှေ့အနာကရှေ့အနာကကိုတကယ်ဥစားကိုဖျက်ဆီးပြစ်မဲ့ဟိုထိတ်ခတ်စီမဲ့ကျွန်တော်တို့အနာကကိုလုံးဝဟိုဥစားကိုကောင်းကျိုးမပေးတဲ့အရာတွေမဖြစ်ပေါ်လာဘူးသိပြီးတော့သတိထားဖို့လိုတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့လူတန်းထားတဲ့မှာကျွန်တော်တို့ဟိုတော်လိုင်းကြီးတစ်ခုကိုတကယ်အထောက်အပံ့ပြုတဲ့နေရာမှာတော့မူကိုသင်ရှာကြည့်ပြီးတော့ထောက်ကူပြုကြပါလို့ပဲကျွန်တော်ဒါပဲပြောချင်ပါတယ်